အားလုံးပဲမင်္ဂလာပါရှမ်းမလေး channel မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီတခါကျမ်းမာရေးနဲ့ညီညွတ်မဲ့အမဲသားဟင်းတစ်ခွက်ကိုကျွန်တော်ချက်ပြပေးသွားမှာဖြစ်ပါတယ်ပထမအဆုံးတော့ရေစေးတန့်စင်မိသားပန်းမုံလာပွင့်ကိုပုံမှန်ပြထားတဲ့အတိုင်းလီးဖြတ်ထားပေးရပါမယ်ဖြတ်ပြီးတဲ့ပန်းမော်လာပွင့်လေးတွေကိုအသုံးပြုမဲ့ပကံထဲမှာထည့်လိုက်ပါအဲ့ဒါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပွက်ပွက်ဆူတဲ့ရေနွေးကိုလောင်းထည့်ပေးရပါမယ်ပြီးရင်စားကိုလက်ဖက်စားစွန်းနဲ့တစွန်းထည့်ပေးလိုက်ပါဒါဆိုလို့ရှိရင်ပန်းမော်လာရဲ့အရောင်ကပို့ပြီးတော့မှစိမ့်လာမှာဖြစ်ပါတယ်ပြီးရင် red capsicum လို့ခေါ်တဲ့ငရုတ်ပွားတစ်ချမ်းကိုကျွန်တော်ပုံမှန်ပြထားတဲ့အတိုင်းလီးဖြတ်ထားပေးထားပါတယ်အဲ့ဒါလည်းဒီအမဲသားချက်တဲ့ထဲမှာအသုံးပြုမှာဖြစ်တဲ့အတွက်ညီညီညာလေးလီးပြီးတော့မှအသုံးပြုမဲ့ခွက်ထဲမှာထည့်ထားပေးလိုက်ပါပြီးရင်တော့ကျတော့ဤတချမ်းပေါ့နော်အဲ့ဒါကိုကျွန်တော်ပုံမှန်ပြထားတဲ့အတိုင်းလီးပြီးတော့မှလီးပြီးပြီဆိုလို့ရှိရင်အသုံးပြုမဲ့ခွက်ထဲမှာရောထည့်ထားပေးလိုက်ပါငရုတ်ပွားနဲ့ကျတော့ပြူကတော့သုံးဝါလောက်ဓာပြရိုက်ပြီးတော့မှနှုတ်နှုတ်ဆင်းပြီးအသုံးပြုမဲ့ခွက်ထဲမှာထည့်ထားပေးလိုက်ပါဒီချက်นี้ก็တော့အလုံးရိုးရှင်းပြီးတော့มาလွယ်ကူပါတယ်ပြည်သက်များလည်းချက်စားကြည့်ပါလှုပ်စားကြည့်ပါပြီးလို့ရှိရင်တော့ကျွန်တော်တို့ရွှေပဲသီးတင်ပြီးသားပေါ့เนาะပြီးတော့ရေစေးပြီးသားရွှေပဲသီးတွေကိုပုံမှန်ပြထားတဲ့အတိုင်းလီးဖြတ်ထားပေးပါ10တောင်းလောက်ပေါ့เนาะရွှေပဲသီး10တောင်းပြီးလို့ရှိရင်တော့ကျွန်တော်တို့ Australia beef အခု packing တည်းကထုတ်တဲ့အတိုင်းပဲအဲ့ဒါကိုပုံမှန်ပြထားတဲ့အတိုင်းပဲဒီအမဲသားလုံးလေးတွေကိုလည်းညီညီညာညာနဲ့လီးဖြတ်ထားပေးရပါမယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ video ကိုကြိုက်နေတဲ့ဆိုလို့ရှိရင် like and share and subscribe လေးလုပ်ထားပေးပါအားလုံးကိုကျေးဇူးတင်ပါတယ်အားလုံးလီးဖြတ်ထားတဲ့အမဲသားတွေကိုအသုံးပြုမဲ့ပကံထဲမှာထည့်ထားပေးပါပြီးလို့ရှိရင်တော့ကျွန်တော်တို့ဒီအရသာအတွက်ပေါ့နော် soy sauce ငံပြားကြီးကျွန်တော်တတိမီလီကျွန်တော်ထည့်ထားပေးထားပါတယ်ပြီးရင်ငရုတ်ကောင်းမုံအနှင်းငယ်ဖြူမယ်ငရုတ်ကောင်းမုံဖြူပြီးတဲ့အခါမှာအရသာအတွက်ပဲစား5 gram ပေါ့နော်အဲ့ဒါကျွန်တော်ထပ်ထည့်ပြီးတော့မှနေထားပေးထားပါတယ်ဒါအရသာအတွက်နှမ်းဆောင်နေထားပြီးပြီဆိုတဲ့အခါမှာကျွန်တော်တို့အခုချက်မဲ့ဟာတွေကိုကျွန်တော်ပြန်ပြမယ်ပေါ့နော်ပန်းမုံလာအမဲသားရွှေပဲသီးအမခုနာက risk capsicum ကျတော့ကိုဘက်ကဟွန်ဒရှိအချိုမိုးစားသုံးတဲ့ဟာပေါ့နော်အဲ့ဒါပြီးပြီဆိုလို့ရှိရင်မိဖို့ပေါ်မှာဒေဝိုးတင်ပြီးတော့မှအပူပေးပါစီရတော့ကျွန်တော်အဲ့မှာ scope ပဲကျွန်တော်ထည့်ထားပေးထားပါတယ်စီချက်လာပြီဆိုတဲ့အခါမှာကျွန်တော်တို့ခုနကစတမ်းပိုင်လောက်ထားတဲ့အမဲသားကိုဥဆုံးထည့်ကြော်မယ်ပြီးတဲ့အခါမှာနှမ်းဆောင်မွေပြီးတော့မှဒေဝိုကစားပေးရပါမယ်
ဒီအမဲသားတော့အကျက်မြင်တယ်ဗျအသားနုတယ်ဆိုတော့လေအသားကဒီတခြားအမဲသားနဲ့မတူဘူးအဲ့ဒီအထူးခြားချက်ကတော့ရှိတယ်အဲ့ဒါပြီးပြီဆိုလို့ရှိရင်တော့ခုနကပြင်ဆင်ထားတဲ့စတမ်ပိုင်လှုပ်ထားတဲ့အရန်သင်းလှုပ်ထားတဲ့ရက်ကယ်စီကမ်ကျွတ်နီကျွတ်ဖြူလီးဖြတ်ထားတဲ့ဟာတွေကိုထည့်ကြုံမယ်ပြီးတော့ခဏမွေမယ်အဲ့ဒါဘီဘီဆိုလို့ရှိရင်ကျွန်တော်တို့ပန်းမုံလာပွင့်တွေကိုအကုန်ထည့်မယ်ပြီးတော့ရွှေပဲသီးတွေကိုထည့်မယ်ထည့်ပြီးတော့မှတခါတည်းမီးပြင်းပြင်းလေးနဲ့ကြော်လိုက်မယ်တော့ခဏဆိုရင်တော့ကြက်ပါပြီအဲ့တော့အရသာအတွက်ကျွန်တော်တို့ထပ်ပြီးတော့မှအချိုမုတ်အစားပေါ်တော့ဟွန်ဒရှိကိုကျွန်တော်ခုထပ်ထည့်တယ်ပြီးလို့ရှိရင်တော့နှမ်းဆောက်အောင်မွေလိုက်မယ်ဒီချိန်မှာအရသာကိုမီးလို့ရတယ်အရသာတွေကိုဖမ်းလို့ရတယ်ပေါ့နော်စားမငန်ရင်စားထည့်မယ်မချိုဘူးဆိုရင်ဟွန်ဒရှိထည့်မယ်ကျွန်တော်ကတော့စားအနှဲငယ်ကိုထပ်ထည့်ပါတယ်အရသာအတွက်ပေါ့နေလို့ပေါ့နော်အဲစားထည့်ပြီးတော့မှထပ်ကြော်ပါတယ်အဲ့ဒါဘီဘီဆိုလို့ရှိရင်တော့ကြက်သွားပြီဖြစ်တဲ့အတွက်အလွန်ကျမရင်းနေညီညွတ်တဲ့အမဲသားရွှေပဲသီးပန်းမုံလာဟင်းတစ်ခွက်ရရှိလို့သွားပြီဖြစ်ပါတယ်အလွန်မှလည်းအရသာရှိပါတယ်ပရိသတ်များလည်းချက်စားကြည့်ပါအားလုံးပြီးပြီဖြစ်တဲ့အတွက်ပွဲပြင်မဲ့ပကံထဲမှာလှလပပလေးထည့်ပေးလိုက်ပါဒါဆိုလို့ရှိရင်တော့အလွန်ရသာရှိတဲ့မေသာပဲသီးပမ္မုံလာပွင့်နဲ့တပွဲရရှိလို့သွားပြီဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုကိုပြီးဆုံးအောင်ကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်တွေ့ကြမယ်အားလုံးကိုဘိုင်ဘိုင်